DBV ရုပ်မြင်သံကြားပေးသက်များခင်ဗျာကျွန်တော်တို့ရဲ့ပြည်သူ့အစားပါဇက်အငှား .2DBV အစီအစဉ်စတင်ပါပြီခင်ဗျာအဒီကနေ့ကျွန်တော်နဲ့အတူဖတ်ကြားပေးမယ့်သူကတော့နော်နိုရင်းဖြစ်ပါတယ်ခင်ဗျာနော်နိုရင်းမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဦးမောင်တို့ရဲ့မင်္ဂလာပါရှင့်တော်တာရှင်များရှင့်စာရီကတော့ကျွန်တော်တို့ဘကိုးတိုင်းပေါက်ခေါင်းမြို့နယ်တွေကဒါရဘာလူခွင့်ရေးချူပေါက်နေတဲ့တဲမှာခင်ဗျာကျွန်တော်တို့ဘကိုးတိုင်းဒေသကြီးပေါက်ခေါင်းမြို့နယ်မှာစစ်အုပ်စုကမတရားလူခွင့်ရေးတွေချူပေါက်နေပါတယ်မြို့ရဲ့ပြင်ပမှာဂိတ်ချထားပြီးလမ်းသွာလမ်းလာပြည်သူလူထုတွေကိုဖိနှိပ်ချုပ်ချယ်နေပါတယ်ဆန်စီချားတွေကုန်စည်တွေကိုအကန့်အသတ်နဲ့ပဲတည်ခိုင်းပါတယ်ဝယ်မဲ့ကုန်ပစ္စည်းကုန်စည်တွေအတွက်ကိုစည်းလုံးပြီးကြိုယူသွားရပါတယ်ဓွားကိုအသွားပြန်ပြကြရတာပါဆန်ဆိုရင်လည်းလူတစ်ယောက်ကို6ပြည်ပဲတည်ခိုင်းပါတယ်ဒီထိတော့ကျွန်တော်တို့အဆင်ပြေနေပါသေးတယ်ပို့ပြီးတော့ပေါ့တီးမခံနိုင်တာကတော့အဆင်မပြေတာကတော့လမ်းပန်းဆက်သွယ်ရေးပါအခုဆိုရင်ဆိုင်ကယ်တွေကိုဖမ်းလူတွေကိုစစ်မှုထမ်းနဲ့ထက်ကားပေါ်ပါလာတဲ့ခီးစရာတွေဆိုလဲအကြောင်းပြချက်မရှိပဲဖမ်းဆီးနေပါတယ်ဒီကိစ္စတာဝန်ရှိသူများနဲ့မြန်မာပြည်သူများသိရှိစေရန်ကြီးညာပေးပါခင်ဗျာတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီပထမဆုံးစာလေးဒါလည်းကြီးညာကြီးညာပေးတာပါပဲခင်ဗျာဟုတ်ကဲ့ပါဒီတစ်ခါတော့ဒီကချင်ပြည်နယ်ဖားကန့်ဘက်ကစာတစောင်ဖတ်ကြားပေးကြပါမယ်ကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မူအုပ်စုကရင်ချောင်းကျေးရွာအုပ်ချုပ်ရေးမှူးဦးစောမိုင်နဲ့အဖွဲ့တီကျေးရွာဖွံ့ဖြိုးတိုးတက်ရေးဘာတစ်ခုမှမလုပ်ပေးဘဲလက်စစ်မီတာကြီးတခြားရွာတွေမှာ28,000ကောက်ခံတော်လဲတစ်လုံးကို8,000ပို့ပြီးတော့36,000ကောက်ခံခြင်း Wi-Fi တက်ဆင်ရမှာလဲကုမ္ပဏီကတလကိုသိန်းသာကောက်တော်လဲအခွန်ခဆိုတော့မှ9,000ပို့ပြီးတော့သသိန်းခွဲကောက်ခံခြင်းတခြားချဆမှုမြောက်များစွာလုပ်နေပါ၍တာဝန်ကနေရက်ဆဲပေးပါရန် TVB ကတဆင့်တင်ပြအပ်ပါသည်လေးစားစွာဖြင့်ရွာသူရွာသားများဆိုပြီးတော့မှပေါ့နော်ဒါကတော့ဒီဖားကက်မြို့နယ်စိတ်မှုအုပ်စုကရင်ချောင်းကျေးရွာကရွာသားရေးသားပေးပို့လာတဲ့စာဖြစ်ပါတယ်ဒီစာလေးကလည်းကချင်ပြည်နယ်တနေရာရေးပို့လိုက်ပါသည်တဲ့ဝင်းနေမိတာယုံဆရာတော်ကိစ္စပြန်လုံတော်မူတဲ့အကြောင်းအရာနဲ့ပတ်သက်ပြီးပြောပြရရင်တော့တဲ့မြန်မာနိုင်ငံဟာဗုဒ္ဓဘာသာနိုင်ငံဖြစ်ပါတယ်တဲ့ပြီးတော့တန်ဃာတော်တွေကလည်းဘုရားသာသနာကိုစုံထင်းနေရပါတဲ့ပြောနေကြပါတယ်ဟောနေကြပါတယ်အခုတော့တန်ဃာတော်တွေအသက်ခံနေရတာတည်တည်ကြီးနဲ့ဘာမှမပြောမဆိုမမိန့်တော်မူပဲနေနေကြတာကိုကြည့်ရင်သာသနာကဘုရားသာသနာမဟုတ်ပဲဖားသာသနာဖြစ်နေလားပြောလိုက်ချင်ပါသည်မြမပြီတော်ကတန်ဃာတော်တွေကိုသိစေခြင်းလို့ပါအရေးကြီးရင်ဖြင့်သွေးနှီးကြဇမ်းပါလို့တန်ဃာတော်များကိုရှောက်ထားလို့ပါသည်ကျေးဇူးတင်ပါသည် DBB ရေအကောင့်တော်မဖော်ပြပေးပါနဲ့နော်ကချင်ပြည်နယ်သားလေးပါကျေးဇူးပြု၍ဖတ်ပြတာလဲကျေးဇူးတင်ပါတယ်ခင်ဗျာဆိုပြီးရေးပို့လာပါခင်ဗျဟုတ်ကဲ့ပါဦးမတို့ရေးဒီတစ်ခါမှာတော့ဒီဘုကိုတိုင်းရေတားရှည်မြို့နယ်ဘက်ကရေးလာတဲ့စာတစ်စောင်ပေါ့နော်အဲ့ဒါကိုဖတ်ကြားပြရမယ်ဆိုရင်တော့ကျမကဘုကိုတိုင်းဒေသကြီးရေတားရှည်မြို့နယ်ကစီရင်ပညာရေးဝန်ထမ်းတူပါရှင် DBB ဖွဲ့သားများကျမ်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဟုတ်ကဲ့ပါစာရေးသားပေးပို့သူလည်းကျမ်းမာချမ်းသာပါစေ DBB သတင်းတွေကိုကြည်ပြီးရေဒီယိုနားထောင်ပြီးပေါ်လာတဲ့စိတ်ကူးအမြင်လေးကိုရေးပို့လိုက်တာပါရှင်အခုဆိုရင်မြမနွေဦးတော်လရေးခီးဟာနေပြည်တော်ကြီးရဲ့လေတက်အထိထိုးဖောက်ခီးရောက်ခဲ့ပါပြီ။ကချင်ကအစမန္တလေးအလေရခိုင်ပြည်နယ်အထိအအောင်မြင်မြင်ကြော်ဖြတ်လာခဲ့တာအားလုံးမျက်မြင်ကိုတွေ့ပဲဖြစ်ပါတယ်။မကြာခင်မှာပန်းနိုင်ရောက်လူပြီးမို့တက်ညီလက်ညီမလျှော့သောဇွဲနဲ့သာတောင့်ခံပြီးစူးစားတိုက်ပွဲဝင်ကြပါလို့ပြည်သူတွေကိုပြောပြပါအောင် DBB ရေ။အော်မိနေလို့ DBB သတင်းဌာနက1992ခုနှစ်ဇွန်လ19ကစတင်အတန်လွင့်တာဆိုတော့အခုဆိုရင်တော့ဇူလိုင်19မှာ30နှစ်ပြည့်ခဲ့ပါပြီ30နှစ် DVB သတင်းသမားတွေကိုလည်းဂုဏ်ယူကြောင်းပြောလိုက်ပါတယ်ကျမတို့ကဝါရင့်တော်တာရှင်တွေပါ DVB ကိုရေဒီယိုခစ်ကလေးကခိုးနားထောင်ကြသူတွေပါရှင်အခုလည်းခိုးကြည့်နေရတာပါပဲရေးတာရှင်မှပြည်သူတူဆိုပြီးတော့မှရေးသားပေးပို့လာတာဖြစ်ပါတယ်ဟုတ်ကဲ့ပါ DVB စတင်ထုတ်လွှင့်ခဲ့တာဆိုရင်အခုဒီဇူလိုင်19ရက်နေ့ဆိုရင်30နှစ်ပြည့်ပြီပေါ့နော်ဆိုတော့အခုလို DVB ကိုအစဉ်တစက်နားထောင်ကြည့်ရှုအားပေးလာတဲ့ရေတာရှိကတော်တာရှင်ကိုလည်း DVB အနေနဲ့ကျေးဇူးအများကြီးတင်ရှိပါတဲ့အကြောင်းဒီကနေ့ပြောပြစီရှင်ဟုတ်ကဲ့ပါခင်ဗျာ DVB ရဲ့
ဖွဲ့စည်းတည်ထောင်ရေး32ပြည့်အတန်းဆလွှင့်ခဲ့တာ32နှစ်ပြည့်ပေါ့နော်ဒီကာလမှာသောတာရှင်ရဲ့ဒီလိုဆောင်မျိုးပေးပို့လာတယ်ကျွန်တော်တို့အထူးကျေးဇူးတင်ပါတယ်ခင်ဗျနောက်စားတဲ့ဆောင်ကိုဖတ်ကြားပေးပြမယ်ဆိုရင်တော့ရွှေဘိုဘက်ကလာတဲ့စာပါမင်္ဂလာပါတော်တူဒီဗီဗီရေကျွန်တော်တို့ရွှေဘိုမြို့နယ်ရွှေဘိုတောင်ဘက်တကရန်းချောင်းရေဟန့်ရေလွှဲစင်မှရေတောက်တောင်သူများကိုစာတင်ပြအပ်ပါသည်ရွှေဘိုတောင်ဘက်တကရန်းချောင်းရေဟန့်ရေလွှဲစင်ကိုရွှေဘိုဆွေမြောင်းဌာနမှရေပေးခြင်းမရှိပါသဖြင့်ရွှေဘိုတောင်ဘက်တောင်သူများရေအခက်အခဲဖြစ်၍ကျိုးထောင်ဆိုင်ပြိုးရန်အချိန်ကျရောက်နေပြီးရေမရှိ၍တောင်သူများအလုံးကိုဒုက္ခရောက်နေရပါသည်ဒါကိုရွှေဘိုမြို့နယ်စကိုင်းတိုင်းသက်ဆိုင်သူဆယ်မြောင်းဌာနမှတာဝန်ရှိသူများသိနိုင်ပါစေရန်တကရန်းချောင်းရေတောက်တောင်သူများကိုစားတော့တူ DBB ကနေပျော်ပေဖတ်ပေးပါရန်ရေးသားပေးဖို့တောင်းဆိုအပ်ပါသည်တောင်သူများကိုစားရွှေဘိုတောင်ဘက်မှတောင်သူတူဦးဆိုပြီးရေးပို့လာရပါခင်ဗျကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီခါမှာတော့ဒီသတင်းတိုင်းတိုင်းဘက်ကစာတစောင်ဖတ်ကြားပေးပါမယ်ကျွန်တော်ကသတင်းတိုင်းအတိုင်းဗိမျိုကပြည်သူတူပါလာမယ့်နှစ်သက်2025ခုနှစ်အတွင်းမှာအာဏာသိမ်းစစ်တပ်ကခေါင်းဆောင်ပုံချုပ်မူကြီးမြောင်းလိုင်ကပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲပြုလုပ်မယ်ဆိုပြီးတော့မတက်မရပြောနေပါတယ်ပြောနေတာရှိမှာပါလက်ရှိမြေပြင်မှာတိုင်းပြည်မှာဖြစ်နေတဲ့အနေအထားကဘလို့မှမဖြစ်နိုင်ပါဘူးရွေးကောက်ပွဲကုန်ကျစရိတ်တွေကုန်ပါတယ်ဗျာပြည်သူငွေတွေပါအဆုံးရှုံးမခံကြပါနဲ့မဖြစ်နိုင်တာတွေကိုအယူထားပြီးပြောနေတာပါလို့သာပြောလိုက်ချင်ပါတယ် TVB ကိုလည်းကျေးဇူးတင်ပါတယ်ဗျာဆိုပြီးတော့မှဘိတ်မြို့ကရေးသားပေးပို့လာတဲ့စာပါဟုတ်ကဲ့ပါခင်ဗျဒီစာတစောင်ကတော့ရန်ကုန်တိုင်းဒေသကြီးသုံးခွာမြို့နယ်ရစာပါရန်ကုန်တိုင်းဒေသကြီးသုံးခွာမြို့နယ်ညောင်နီကြီးရွာကရေးသားပေးပို့လိုက်ပါတယ် TVB ကိုကျေးဇူးတင်လို့ဒီစာကိုရေးလိုက်တာပါတဲ့ပါရီများကျေးဇူးတင်လဲညောင်နီကြီးရွာအာထကကကျူးရှင်တင်ဆရာမများအတော်ဆိုးသွမ်းနေလို့ဆိုပြီးဖတ်ပေးဖို့စာလေးအရင်လာကပြပို့ခဲ့တာကိုတော့ DDB ကဖတ်ပေးခဲ့တာကိုကျေးဇူးတင်တာပါတဲ့ဒီစာကိုဖတ်လိုက်တော့ညောင်နီရွာမှာကျူရှင်တင်တာတွေရပ်သွားပါပြီမူလာရန်ပြဆရာမများကကျူရှင်မတက်ရင်ဆံမှုပဲမအောင်ဘူးတယောက်ကို3000ကျပ်မတက်မနေရပေးရမယ်ဆိုပြီးသူတန်ကဆရာမတွေကကျူရှင်တက်ခိုင်းနေခဲ့လို့ကလေးမိဘများစိတ်ညစ်နေခဲ့ရတာအခုတော့စိတ်မညစ်ကြတော့ပါဘူးတဲ့အလေတန်းအထက်တန်းဓာရီလဲစသဖြင့်ဆံမများကချင်းချောက်ပြောဆိုပြီးကျူရှင်တက်ခိုင်းခဲ့တာပါအခုတော့ကျူရှင်တွေကရက်ကုန်ပါပြီကျေးဇူးတင်ပါတယ်ဆိုပြီးပြပို့လာတဲ့စာလေးပါခင်ဗျာအခုလို့တိရလို့ပေါ့နော်ဝမ်းသာပါတယ်နောက်ကိုယ်ရင်ဖွင့်ချက်တွေကိုရေးသားလာရုံနဲ့မကဘဲနဲ့တော့ DDV ကတွန့်လိုက်လို့နောက်ဆက်တွဲအချိုးအချောင်းလေးတွေပြန်လဲရေးသားပြပို့လာတာကိုလည်းကျေးဇူးတင်ပါတယ်နှွင့်ရဂျူလီလဲနှတ်တာပေါ့ခင်ဗျာတော့ DDV ကိုအခုလိုဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ dotdv@gmail.com ကိုအီးမေးလ်ပို့နိုင်ပါတယ်ခင်ဗျ Facebook ကနေပို့မယ်ဆိုရင်တော့ facebook.com မြင်းဆောင် dotdv ကိုပို့နိုင်ကြပါတယ် Viber ဖုန်းကနေပို့မယ်ဆိုရင်တော့အပေါင်း6681119465ကိုပို့နိုင်ကြပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဒီခါမှာတော့စကိုင်းတိုင်းဘက်ကစာတစောင်ဖတ်ကြားပေးခြင်းပါတယ်တောက်တူ DBB ရေကျွန်တော်ကစကိုင်းတိုင်း6ဦးမြို့ကပြည်သူလူထုတူပါကျွန်တော်ရေဖွင့်ပြောပြချင်တာကတော့စကိုင်းတိုင်း6ဦးမြို့အခြေပြုမတရားစီးပွားရှာနေတဲ့ကိစ္စပါစီးပွားရှာနေကဂိတ်ဖွင့်လာသည်မကားမလွတ်စေရကားအမျိုးအစားကုန်အမျိုးအစားလိုက်ပတ်စံပေးကြရပါတယ်နောက်တနည်းကမြို့နေပြည်သူတွေကိုမတရားဖမ်းဆီးငွေညစ်ပြီးလိုချင်သလောက်ရမှပြန်လွတ်တဲ့ဤမျိုးစုံနှိပ်စက်ပြည်သူတွေကိုဒူးထောက်ခိုင်းကောင်းမော့မကြည့်ရမော့ကြည့်ရင်ရိုက်တယ်ပြစ်တတ်မယ်တဲ့လက်နက်ပါသူတွေကလက်နက်မဲ့ပြည်သူတွေကိုသူတို့မျက်နှာမြင်မှကြောက်တယ်ထင်နေတာဈေးသူဈေးသားတွေအခုရက်ပိုင်းအဲ့လိုခံစားနေရပါတယ်ပြူစောတိခေါင်းဆောင်ရွာခဏပြန်လာတာတဲ့သိန်း900တောင်ပါသွားတဲ့မြို့နောက်ဖက်၄မိုင်กว่าကင်းမွန်တော်ရွာကပေါ့ပြူတွေကြီးဆိုးနေပြီးပြူမဟုတ်တဲ့ရွာတွေရွာသူရွာသားတွေဆွေမျိုးရှိရာရဲ့ဘုန်းကြီးเจ้าတွေမှာရှောင်ပုံးနေကြရပါတယ်ဒီလိုမြို့ကပြည်သူတွေကိုဒုက္ခမျိုးစုံပေးနေတဲ့ပြူစောထီများတက်များရဲများစတဲ့အကျန်းဖက်အုပ်စုကိုအေးအေးယူပေးကြပါမတရားအာဏာသိမ်းမအားလာတို့ကိုတိုက်ချင်တာမဟုတ်ပါဘူး
မာလာအုပ်စုကိုယ်တိုင်ကပြည်သူအာဏာကိုအကြမ်းဖက်လူယူထားတာမို့သူ့လက်ပါစီကလည်းသူ့ရဲ့လက်ဦးစရာတွေအတိုင်းမတရားအကြမ်းဖက်အနိုင်ကျင့်တာတွေလုပ်နေကြတာမို့အံ့ဩစရာမရှိပါဘူး။ဘသူမှအရေးမယူလဲလောကပါလာတရားကအရေးယူပါလိမ့်မယ်။ကိုမောင်တူးနဲ့ DVB အဖွဲ့သားများအားလုံးကျန်းမာကြပါစေဆိုပြီးတော့မှရေးသားပေးပို့လာတာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အဲဒီစာလေးကလည်းခုနပြောသလို DVB မှာထုတ်လွှင့်တဲ့တောင်ကြည့်ပြီးတော့ရေးပို့လာတဲ့စာလေးဖြစ်ပါတယ်ခင်ဗျာ။ကျမကတဲ့ DVB ကိုည၈နာရီတနင်္လာနေ့မပြတ်ကြီးစုနေတဲ့ချင်းပြည်နယ်ဟာခါမြို့ကချင်းလူမျိုးပါတဲ့ဒီနေ့ DVB သတင်းမှာတောင်ကိုရီးယားရောက်မြန်မာနိုင်ငံသားတွေကချင်းအာဏာရှင်စန့်ကျင်ရေးမိုင်ပေါင်း200ကျော်ခီးရှည်ရှီတက်ပွဲလုပ်နေတာကိုကြည့်ကြရပါတယ်ကျွန်တော်တို့ဒီဇူလိုင်15ကလွန့်ခဲ့တဲ့သတင်းပေါ့နော်အဲ့ဒီလွန့်ခဲ့တဲ့သတင်းမှာခီးရှည်ရှီတက်ပွဲလေးလုပ်တဲ့အခါမှာမြန်မာပြည်သူပြည်သားတိုင်းတစ်ပါးရောက်မြန်မာပြည်သားတွေတိုင်းရင်းသားတွေအခုလိုမျိုးကြိုးစားပြီးတော့စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြပေးနေကြလို့ကျေးဇူးတင်ပါတယ်တဲ့မြန်မာနိုင်ငံတွင်းမှာတော့ဒီလိုတွေလှုပ်ဆောင်ရင်တော့အဖမ်းဆီးခံရမှာမို့လှုပ်ဆောင်တော့ကြားပဲလှုပ်ဆောင်လို့ရပါတယ်တဲ့မြန်မာပြည်သူပြည်သားတွေဟာတဲ့အခုခါမှာဆိုလို့ရှိရင်ပေါ့နော်အလုတ်ကိုင်းလေးလဲရှားလားအစားတောက်တွေကလဲရှားပါလားသူတို့စစ်တပ်တွေအနိုင်ကျင့်တာကိုလဲခံနေကြရပြီအတော်ကိုဒုက္ခရောက်နေကြပြီတဲ့အခုလိုပြည်ပကနေပြီးတော့ကျမတို့မြန်မာပြည်အတွက်ကြိုးစားပေးနေတာကိုကျေးဇူးတင်ပါတယ်လို့အခါမျိုးကနေပြောလိုက်ပြရစီဆိုပြီးရေးပို့လာတာပါခင်ဗျကျွန်တော်တို့ဖတ်ပေးလိုက်ပါပြီဟုတ်ကဲ့ပါဥမာတို့ရေးဒီခါမှာတော့မူဦးပြီးမြို့နယ်ဘက်ကစာတစောင်ဖတ်ကြားပေးပါမယ်ကျွန်တော်က AR တိုင်းဒေတာကြီးမူဦးပြီးမြို့နယ်ကပါမူဦးပြီးမြို့နယ်ကျွဲတုံစိတ်သာရွာမှာတိန်ကို3တောက်ကျက်စီအုပ်ကြီးတွေကလိုက်လံကောက်ခံနေပါတယ်မျက်မြင်တွေ့နေကြတာပါအုပ်ကြီးတွေလာကောက်တဲ့ငွေ3000ကိုမပိတ်ဘူးဆိုရင်တော့ဘာအတွက်ကောက်တယ်လဲဆိုပြီးပြန်မေးမယ်ပြောမယ်ဆိုရင်စစ်တပ်နဲ့ပြူစောတိတွေကလာပြီးတော့မှတခါတည်းဖမ်းသွားပါလေရောဗျာဒါကြောင့်ငွေ3000စီကိုချင်းငါရှာဖွေပေးနေကြရပါတယ်ဒါကိုအားလုံးသိစေချင်ပါတယ်တောက်တူ TV ကဖတ်ပေးပါခင်ဗျာကျေးဇူးတင်ပါတယ်မူဘီမြို့နယ်ပြည်သူကိုစားရွာသားသူဆိုပြီးတော့မှရေးသားပေးပို့လာတဲ့စာဖြစ်ပါတယ်ရှင်ဒီစာကိုတော့ဖတ်ကြားပြလိုက်ပါပြီရှင်အဲကျွန်တော်တို့စီကိုစာတွေရေးသားပြပို့လာမယ်ဆိုလို့ရှိရင်စာတွေအပြင်ပေါ့လေဗီဒီယိုဖိုင်တွေဓာတ်ပုံတွေအသံဖိုင်တွေကိုလည်းပြပို့နိုင်ကြပါတယ်ခင်ဗျအခုလိုမျိုးပြပို့မယ်ဆိုရင်တော့ကျွန်တော်တို့အီးမေးဗိုက်ဘာ Facebook တို့ကနေပြီးတော့ပြပို့နိုင်ကြပါတယ်အီးမေးကနေပြပို့မယ်ဆိုရင်တော့.2dbb@gmail.com ကိုပေးပို့ကြပါခင်ဗျာ Facebook ကနေပေးပို့မယ်ဆိုရင်တော့ facebook.com မြင်းဆောင.2dbb ကိုပေးပို့နိုင်ကြပါတယ်ခင်ဗျာ Viber ကနေပေးပို့မယ်ဆိုရင်တော့အပေါင်း6681119465ကိုပေးပို့နိုင်ကြပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဖအံမျိုးကလာတဲ့စာလေးပါမင်္ဂလာပါ DBB အဖွဲ့သားများရှင်ကျမကဂင်းပြည်နယ်ဖန်မျိုးနယ်ကပါ DVB သတင်းတွေကိုကြည့်ရှုနေသလိုသတင်း website မှာလည်းဝင်ဖတ်ဖြစ်ပါတယ်အဲ့ဒီမှာတွေ့ရတာကတော့ဇူလိုင်လ19ရက်နေ့ဟာအာဇာနည်နေ့ဖြစ်သလိုအဲ့ဒီ19ရက်နေ့ကပဲ DVB နှစ်ပတ်လည်နေ့ဖြစ်နေတာကိုအံ့ဩစွာနဲ့သိခဲ့ရပါတယ်ကျမတို့ကအရင် DVB Radio ခေတ်ကတော့မမီခဲ့ကြပါဘူးဒါပေမဲ့ဒီနေ့ DVB သတင်းတွေစောင်းမားတွေကတော့ကျမတို့မျိုးဆက်တွေကိုပညာရေးနိုင်ငံရေးဘုဒ္ဓတရားတွေရရှိသေးတယ်ဆိုတာမငင်းနိုင်ပါဘူးရှင် DVB ဝိုင်းတော်သားများအားလုံးကျမ်းမာရှင်လန်းကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဖန်မျိုးနယ်ကပြည်သူတဦးဆိုပြီးတော့ရေးလာတာပါကျွန်တော်တို့ DVB ဆိုလို့ရှိရင်1992ခုနှစ်ဇူလိုင်19ရက်နေ့စတင်ထုတ်လွှင့်ခဲ့တာအခုဇူလိုင်19ရက်နေ့ကဆိုရင်ကျွန်တော်တို့32နှစ်မြောက်ရှိခဲ့ပါပြီအခုလိုမျိုးအမှတ်တရစာရေးလာတဲ့ဖန်ကပြည်သူတဦးကိုလည်းကျွန်တော်တို့အထူးကျေးဇူးတင်ရှိပါတယ်ခင်ဗျဟုတ်ကဲ့ပါဒီတစ်ခါမှာတော့ဒီရန်ကုန်ဘက်ကပေါ့နော်ပို့တော်မျိုးနယ်ဘက်ကစာရင်ဖွင့်စာလေးကိုဖတ်ကြားပေးချင်ပါတယ်ကျွန်တော်ကရန်ကုန်ပို့တော်ကပါရင်ဖွင့်စာလေးပေးပို့လိုက်ပါတယ်မရည်ကြပါနဲ့မိဘပြည်သူများခင်ဗျာရွှေတစ်ချက်သားကို3,100ကျပ် US ဒေါ်လာကို10,000ကျပ်စံတပြီကို10,000ကျပ်မွေးငါးတပွဲကို9,000ကျပ်လက်ဖက်ရည်တစ်ခွက် 3,000ကျပ်စသဖြင့်ဥမော့လာပါပြီမကြမီလာမီမျောပုံမအားလားဆိုတော့ဒါကသူကတည့်ရထားတယ်ပေါ့နော်ဒါတော့ကျွန်တော်ရွက်ပြောတာပါတဲ့
အာနာသိန်းတာမဟုတ်ပါဘူးအာနာထိန်းထားတာပါလို့တက်မတော်ကြီးကဘလောင်းပလဲပြောပြောနေပါတယ်ကုံစိန်းနှုံးကတော့မထိန်းနိုင်ပါဘူးဈေးတွေတက်နေတာမှခေါင်ခိုက်နေပြီးစစ်ခေါင်းဆောင်တွေကြားအောင်တောက်တူတီဗီကဖတ်ကြားပေးပါခင်ဗျာကျေးဇူးတင်ပါတယ်ဆိုပြီးတော့မှရေးသားပေးပို့လာတာဖြစ်ပါတယ်သူရဲ့ခံစားချက်ကိုပေါ့နော်ဟုတ်ကဲ့ပါခင်ဗျာကုံစိန်းနှုံးနေကြီးမြင့်နေတဲ့တဲ့င်းမှာအခုနောက်ထပ်တစောင်းကတော့အရာဝေးတိုင်းကျဲလက်မြို့နယ်တွေကပေးပို့လာတာပါမင်္ဂလာပါတောက်တူတီဗီရှင်ကျမတို့ကြိုက်လက်မြို့နယ်ကပြည်သူတွေအတော့ကိုဒုက္ခရောက်နေပါလေရှင်။ကုံစည်းနှုံးတွေအစမတန်ကြီးမြင့်လာတာကြောင့်တချို့မိသားစုတွေမှာဆံပြုတ်တောင်နတ်မမှန်ကြတော့ပါဘူး။ဒီကြားထဲမြေကြီးကမြင့်တက်လာတာကြောင့်တချို့နေရာတွေမှာနေရာထိုင်ခင်းကဆအခက်အခဲဖြစ်ကြရပါတယ်။ပိုဆိုးတာကတော့မားလာတွေကအကြောင်းမျိုးမျိုးပြချင်းချောက်ငွေညစ်တာလဲခံနေကြရပါတယ်။ကျမတို့ပြည်သူတွေမှာရေနစ်ရဝါးကူလူထိုးခံနေကြရပါတယ်ရှင်။မအားလာအာနာသိစစ်တပ်အ мян ကြဆုံးပါစေလို့ဆုတောင်းပါတယ်ရှင်အရေးတော်ပုံအောင်ရမည်ကြိုက်လက်သူဆိုပြီးတော့ရေးပို့လာတာပါကျွန်တော်တို့ဖတ်ကြားပေးလိုက်ပါပြီခင်ဗျဟုတ်ကဲ့ပါဥမာတို့ရေးဒီတစ်ခါမှာတော့ဒီမုတ်ဒီမိုးကုတ်မြေကနန်းကျော်ခင်ရဲ့ရေးသားပေးပို့လာတဲ့စာကိုဖတ်ကြားပေးချင်ပါတယ်မင်္ဂလာပါ Talk to TVB ရှင်အကြံဖက်စစ်တပ်ရဲ့လူမဆန်တဲ့လှုပ်ရက်ကြောင့်ကျမတို့ဒေသကပြည်သူတွေကြုံတလုံးပြေးလွှာဆစ်ဆောင်နေကြပါတယ်မလို့မချုံနဲ့ဖြစ်တယ်လို့ကြုံတယ်လို့စားကြရတော့ကျမမှာဝမ်းကြိုက်ပါလေရောအတော်ကိုခံရခက်ဆိုးခဲ့ပါတယ်ကံကောင်းထောက်မှလို့ဒီနေ့က DPP မှာကြောင်ရှာပင်အကြောင်းဆောင်းပါးတပုတ်ဖက်ရတဲ့အကြောင်းကျမမိတ်ဆွေကပြောပြလို့တော်ပါသေးရဲ့ဆောင်းပါးမှာပါတဲ့ကြောင်ရှာမြင့်သွေးပြီးတစ်ခါတော့ဟင်းစားစုံတစ်စုံကိုရင်နွေးချမ်းကြကြလေးနဲ့ဒီနေ့ကို၄ချိန်လောက်တောက်ပြလိုက်တာတိတိတတကိုတက်တာသွားပါတယ်ကျမတို့လိုဒုက္ခတွေတွေလည်းလိုအပ်ရင်တုံဆွဲကြပါလို့ထက်ဆင့်မြဝေပါတယ်ရှင်ဒါကြောင့်ဒီဗီကိုရောဆောင်းမရှင်ဆရာကိုပါတကယ်ပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နန်းကြော့ခင်မုတ်ကုတ်မြေဆိုပြီးတော့မှရေးသားပေးပို့လာတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့မကွေးမျိုးနယ်ကပေးပို့လာတဲ့စာလေးဖတ်ကြားပေးပါမယ်ဒီဗီသတင်းဌာနမင်္ဂလာပါကျွန်တော်ကဒီဗီကိုနေ့စဉ်ကြည့်ရှုအားပေးနေသူသောတာရှင်တူပါကျွန်တော်ကမကွေးမြို့နယ်အတွင်းမှာနေပါတယ်။ကျွန်တော်ပြောချင်တာကသတင်းမကြေညာမီထုတ်လွှင့်တဲ့ဒီလုံလေးကိုဟိုးရင်ဆယ်စုနှစ်ကဒီလုံလေးပြန်ဖွင့်ပေးပါလားဗျာ။အခုဒီလုံကမကောင်းဘူးခင်ဗျ။အရင်ဒီလုံကဒီလုံကလေးကစိတ်ဝင်စားစရာကောင်းပြီးဆွတ်ဆောင်မှုကလည်းအပြည့်ဝရှိတယ်။ကျွန်တော်တောင်းဆိုတာပါကျွန်တော်ရဲ့ဆန္ဒပဲဖြစ်ပါတယ်။ DBB ဝိုင်းတော်သားများကျမ်းမာကြပါစေအားလုံးမင်္ဂလာပါ။စာဖတ်ပေးတာကျေးဇူးအထူးတင်ပါတယ်ဆိုပြီးတော့ DBB ဒီလုံလေးကျွန်တော်ဒီအပိုင်းမှာပြောင်းလိုက်တာလေးနဲ့ပတ်သက်ပြီးအမြင်သဘောထားလေးရေးပို့လာတာပါကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဥမာတို့ရဲ့အခုတစ်ခါမှာတော့ဒီတောင်ကြီးမြို့နယ်ဘက်ကရေးသားပေးပို့လာတဲ့စာတစာကိုဖတ်ကြားပေးချင်ပါတယ်ကျွန်တော်ကရှမ်းအမျိုးသားတယောက်ပါရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်ကပါဗျာကျွန်တော်ပြောချင်တာ၃ချက်ပါမြန်မာနိုင်ငံမှာနိုင်ငံရေးပါတီဆိုတာမရှိတော့ဘူးနော်နောက်တစ်ချက်ကတော့လက်နက်အားကိုပြီးအာဏာသိမ်းထားပေမဲ့၃နှစ်ကြာတဲ့အထိအစိုးရအပိုင်မဖြစ်လာသေးဘူးနော်။နောက်တစ်ချက်ကတော့ဥပဒေတွေပြောင်းနေတာပါ။အခုဆိုရင်ပါတီပေါင်း60လောက်မတ်ပုံတင်ကြပြီးကြပါပြီ။ဘယ်ပါတီကမှရွာတွေကိုမိမရှုသင့်ဘူးဆိုတာမျိုးပြောတာမကြားရသေးပါဘူး။ဒါကြောင့်ပါတီတွေပြောင်းနေတာပါလို့ပြောချင်တာပါ။နောက်နှစ်ပတ်နှစ်ကလက်နက်ရှိရင်လှုပ်လို့ရပြီဆိုပြီးအာဏာသိမ်းတဲ့စစ်တပ်ကအခုအထိအစိုးရမဖြစ်သေးပါဘူး။ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာသတင်းဌာနတွေကိုအာဏာသိမ်းခေါင်းဆောင်ကအစိုးရခေါင်းဆောင်အနေနဲ့အင်တာဗျူးတာတခါမှမတွေ့ရလို့ပါအမေစုဦးထင်ကျော်ဦးဝင်းမြင့်တို့လိုလက်ထက်ကဆိုရင်သတင်းဌာနတွေယာနဲ့ချီဗျူးတာလေနောက်နံပါတ်3ကမြန်မာပြည်မှာဥပဒေတွေပျောက်နေပါတယ်မရှိတော့ဘူးဗျလူတွေဖမ်းရင်ဝရမ်းပါမဥပဒေနဲ့ညီပါတယ်အခုကဖမ်းချင်တယ်လို့ဖမ်းတာဗျဒါတွေပြောခွင့်ရတာကျေးဇူးတင်ပါတယ်ဆိုပြီးတော့မှဒီတောင်ကြီးကပေးပို့လာတဲ့စာဖြစ်ပါတယ်ဒီစာကိုကျမတို့ဖတ်ကြားပေးလိုက်ပါပြီရှင်ဟုတ်ကဲ့ပါအခုဆက်ပြီးတော့မော်လမြိုင်ကလာတဲ့စာလေးပါကျွန်တော်ကမော်လမြိုင်မြို့ကပါပြောလဲအေးအေးယူမှာမဟုတ်ပေမဲ့ကျွန်တော်ပြောကိုပြောချင်လို့ပြောလိုက်ပါတယ်ဆိုပြီးတော့ကြီးလာတာပါမှတ်ပုံနေရုံနေကိစ္စပါမော်လမြိုင်မှာရောရန်ကုန်ကမြို့နယ်ဒီမှာရောအိုးတနိုင်ကလုံးအတူတူပါပဲအိမ်တော်သူရှင်ထောက်ခံစားမျိုးစုံအပြည့်အရမအစုံလင်ပါပါတယ်ဗျာဒါလဲ
နောက်လာပြန်ချိန်တာပါပဲနောက်ရက်ပြန်ချိန်တာပါပဲတစ်ဖက်မှာတော့အမြန်လို့သလားပွဲစားနဲ့ဝင်3,000ကနေ3,000အထိပေးရင်ရပါတယ်ဒီထဲမှာကငွေပေးနေရသူတွေလည်းရှိနေတယ်လို့သိနေကြားနေရတာပါဒီဟာတွေဟာစစ်အာဏာသိမ်းပြီးနောက်မှာပိုးပို့တနည်းနဲ့တနည်းဆိုးလာနေတာပါအရင်မอยู่လဲနေကြပေါ့ဗျာကျွန်တော်ကတော့ရင်ပွင့်ရေးသားလိုက်ရလို့ကျင်းတတ်ပါပြီဖောက်ကြားပေးပါတော့တော့ TV အစီအစဉ်ကိုလည်းကျေးဇူးတင်ပါတယ်မော်လမြိုင်သားဆိုပြီးတော့ရေးပို့လာတာပါခင်ဗျကျေးဇူးပါဟုတ်ကဲ့ပါရှင်ဒီခါမှာတော့ဒီအင်းစိန်မြို့နယ်ဘက်ကမွေးဆေးဝါးတွေပေါ်များနေတဲ့ရင်ဖွင့်တံပေါ့နော်အဲ့ဒီရင်ဖွင့်တံကိုဖတ်ကြားပြရမယ်ဆိုရင်တော့ကျွန်တော်ကရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ကပါကျွန်တော်တို့စီမှာမွေးဆေးဝါးတွေပေါ်နေတာများမြင်လို့မကောင်းပါဘူးအသီးလို့ခေါ်တဲ့အက်တဖက်ဒမင်ဆေးပြားအဲ့စတာတွေအကအစဆေးထိုးအပ်ပိုက်တက်တာကအဆုံအလင်းဈေးပေါ်ပေါ်နဲ့လွယ်လွယ်ကူကူရပါတယ်ရောင်းသူဖြန့်သူတွေကိုလည်းသိပါတယ်ရောင်းတဲ့အိမ်ကိုလည်းသိပါတယ်ဒါပေမဲ့ရဲကိုသွားမတိုင်ရဲကြပါဘူးဘာလို့လဲဆိုတော့ရဲကိုတိုင်ရင်ရဲကငွေရစီဖြန်းသူတွေကိုမဖမ်းပဲသွားတိုင်တဲ့သူတွေကိုငွေရာဇာတွေစီကိုအဲ့မှာမို့ပါရဲနဲ့ငွေမောက်ခိုးတွေကတဖွဲ့တဲ့ပြိုအဲ့တလောက်ကြီးကိုအခြေအနေတွေစိုးနေပါတယ်ဗျာဆေးသုံးတဲ့သူတွေပေါ်ပြီးရာဆွေးမှုတွေလည်းများပြားနေပါပြီနေကင်းကြောင်တော့လူရဲမှုတွေအထူးဖြစ်နေပြီဆိုတဲ့အကြောင်းရင်ဖွင့်လိုက်ရပါတယ်ဆိုပြီးတော့မှဒီရင်ဖွင့်တံကိုရေးသားပေးပို့လာတဲ့အင်းစိန်မြို့နယ်ကဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါနောက်တစ်ဆောင်ကတော့ကယားပြည်နယ်ဒီမောစုမြို့ကပါကျမတို့အတိုင်းပြည်ကြီးစုပ်ပြတ်တက်သွားပါပြီလူတွေလည်းသေတာမှနေစဉ်ကြီးပါပဲအိုးမဲအိမ်မဲတွေလည်းဖြစ်စာတင်ကျောင်းနေဖះကျောင်းနေတံတားတွေမြို့တွေလည်းပြက်ဖြစ်နေရပါပြီလူငယ်တွေလည်းမရှိရတော့ပါဘူးပုံသူပုံညပြပထွက်သူထွက်သွားကြနဲ့ကုန်ပါပြီအငတ်ဘေးတွေလည်းစိုက်နေကြပါပြီစိုက်ပျိုးရေးတွေလည်းလုံမရသလိုကုံသွယ်ကူးတန်းတဲယူဖို့လဲအာနာသိန်းစစ်တပ်ကပိတ်ပင်ထားတော့စားကုန်တွေရှားငတ်ကုန်ကြပါပြီအာနာသိန်းစစ်တပ်ခေါင်းဆောင်တွေကိုပြောချင်ပါတယ်ကိုချမ်းသာဖို့အတွက်တရားရင်တပြည်လုံးကိုမီးလောင်တိုက်မသွင်းပါနဲ့လို့ဆိုပြီးတော့ရေးသားပေးဖို့လာပါတယ်ခင်ဗျဟုတ်ကဲ့ပါမော်ဒယ်ဒီတစ်ခါမှာတော့ဒီထိုင်းကိုရောက်နေတဲ့ဝေါ်မြို့သားတူရဲ့သတိပေးစာလေးကိုဖတ်ကြားပေးချင်ပါတယ်။ကျွန်တော်ကဝေါ်မြို့သားတူပါဒါပေမဲ့အခုတော့ထိုင်းနိုင်ငံကိုရောက်နေပါပြီ။ကျွန်တော်ပြောချင်တာကအခုတလောထိုင်းမှာအဖမ်းဆီးသတင်းတွေခက်ဆစ်စိတ်ကြားနေရတာအားလုံးအသိပါ။ထိုင်းရောက်ရွှေ့ပြောင်းမြန်မာတွေသတိထားကြဖို့ပါ။အကောင်းဆုံးကတော့သူတစ်ပါးနိုင်ငံမှာရောက်ရင်သူတို့ရဲ့ရိုးရာဓလေ့ထုံးစံတွေကိုလှစ်လာကြပါ၊လိုက်နာကြပါ။ထိုင်းမှာလုံကြီးတွေပစိုးတွေမွေးကြပါနဲ့နောက်ပြီးအော်ကျအော်ကျပြောကြတာဆိုတာတွေရှားပါပါတယ်ဒါတွေကိုသတိထားကြပါညဆိုရင်လဲ၈နိုင်ကျော်ရင်ထိုင်းတွေကအပြစ်မထွက်ကြတော့ပါဘူးတောက်ကြစားကြရင်လဲအိမ်ထဲမှာပဲတိတ်တိတ်လေးစစ်စိတ်လေးပါပဲဒါတွေကိုထိုင်းရောက်ကိုရွှေမြန်မာတွေတီးထားပြီးအတူယူကြစေချင်ပါတယ်အဆိုးဆုံးကတော့မိုးပြီးရေမောင်းတာပဲပြောသတိထားကြပါဆိုတော့မှသူ့ရဲ့သတိပေးစာလေးကိုရေးသားပေးပို့လာတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်တို့နောက်စာစောင်းမှဖတ်ခင်ပါပဲကျွန်တော်တို့ရဲ့ကြေညာချက်လေးတစ်ခုထုတ်ပါမယ်အဲကျွန်တော်တို့စီကိုစာတွေရေးသားပေးပို့လာမယ်ဆိုလို့ရှိရင်စာတွေအပြင်ပေါ့လေဗီဒီယိုဖိုင်တွေဓာတ်ပုံတွေအသံဖိုင်တွေကိုလည်းပေးပို့နိုင်ကြပါတယ်ခင်ဗျအခုလိုမျိုးပေးပို့မယ်ဆိုရင်တော့ကျွန်တော်တို့ email Viber Facebook တို့ကနေပြီးတော့ပေးပို့နိုင်ကြပါတယ် email ကနေပေးပို့မယ်ဆိုရင်တော့ .2dbb@gmail.com ကိုပေးပို့ကြပါခင်ဗျ Facebook ကနေပေးပို့မယ်ဆိုရင်တော့ facebook.com မြင်းဆောင် .2dbb ကိုပေးပို့နိုင်ကြပါတယ်ခင်ဗျာ Viber ကနေပေးပို့မယ်ဆိုရင်တော့အပေါင်း6681119469ကိုပေးပို့နိုင်ကြပါတယ်ခင်ဗျာနောက်စာတော်ကတော့ကချင်ပြည်နယ်မိုးကောင်းကပါကျမကကချင်ပြည်နယ်မိုးကောင်းမြို့နယ်မှာနေထိုင်နေတူပါဒီပြည်မှာသတင်းတွေကြည့်ရတော့အဖိုးမဖြတ်နိုင်တဲ့ကြောက်စိမ့်တုံးကြီးကို KIA ကဒုဖော်ရရှိတာတဲ့အကြောင်းသိရလို့ဝမ်းသာပါတယ်ရှင့်ကချင်နေအတွက်တော်လန်ရေးကြီးအတွက်အစိမ့်မြင့်နီးပညာတွေမြန်မာပြည်နေဦးတော်လည်ရေးအတွက်အရန်ကိုလိုအပ်နေတာတွေပြည့်စုံသွားတော့မှာပါ။ကြောက်စိမ့်တုံးကြီးရတာကဒါတွေအတွက်ပျော်လင့်ချက်ပါပဲ။ဒီသတင်းကိုကြည့်ရတော့ဦးနေဝင်းတို့ဦးတန်းရွှေတို့တကားမရှိဓာတ်မရှိခိုးခွင့်ရနေတော့ကကမ္ဘာအကြီးဆုံး33တန်ကြောက်စိမ့်တုံးကြီးကိုဘယ်ရောက်သွားပြီလဲ။ပြန်မေးကြည့်ချင်ပါတယ်။အခုမအားလားအာနာမသိခင်တွေ့ရှိခဲ့တဲ့ကြောက်စိမ့်တုံးကြီးကရောဘယ်မှာလဲ။ဘာပဲဖြစ်ဖြစ်အဖိုးမဖြတ်နိုင်တဲ့ကြောက်စင်းတုံးကြီးကို KIA ကဒုဖော်ရရှိထားတာအကြောင်းသိရှိရတာကတော့တကယ့်ကိုအတိုင်းမသိဝမ်းသာပါတယ်ရှင်ဆိုပြီးတော့ကချင်ပြည်နယ်ကရေးပို့လာတဲ့စာလေးပါခင်ဗျ
ဟုတ်ကဲ့ပါဦးမတို့ရေဒီတစ်ခါတော့ဒီစစ်တွေမြို့နယ်ဘက်ကပြည်သူတို့ရေးသားပေးပို့လာတဲ့စာကိုဖတ်ကြားပေးကြပါမယ်။ကျွန်တော်ကရခိုင်ပြည်နယ်စစ်တွေမြို့ကပြည်သူတို့ပါ။ကျွန်တော်ပြောချင်တာကအာဏာသိမ်းစစ်တပ်ကိုပါ။သတင်းတွေကိုနိုင်ငံပိုင်မီဒီယာကနေပြီးလိညာမနေကြပါနဲ့တော့။မနေ့ကတိုက်လိရင်နဲ့ဘုံကျဲတာတွေဟာဒီနေ့ဆိုဓာတ်ပုံတွေဗီဒီယိုတွေတက်နေပါပြီ။မင်းတို့စစ်တပ်ကသာမြေပြင်သတင်းတောက်မရှိစစ်သတင်းတောက်မထားလို့မသိကြပေမဲ့မြေပြင်မှာလက်တွေအများရှိနေတဲ့ငါတို့ပြည်သူတွေကတော့မနေဘူးဖုန်းနဲ့ရိုက်ပြီးတင်ကြတာပါပဲအဲ့ဒီတော့မင်းတို့ဆရာနာရှင်တွေကလိန်နေကြလဲအပူပါပဲညာတာတွေလည်းအပူပါပဲဘူးပေါ်တယ်လို့ပေါ်နေပြီဆိုပြီးတော့မှဒီစစ်တွေမျိုးကရေးလာတဲ့စစ်တက်စီကိုရေးတဲ့စာပေါ့နော်အဲ့ဒါကိုလည်းဖတ်ကြားပြလိုက်ပါပြီရှင်ဟုတ်ကဲ့ပါခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့စာတော်ဆောင်ဖတ်ပါမယ်ကျွန်တော်ကတော့အခုထိုင်းနိုင်ငံဘန်ကောက်မြို့မှာနေပါတယ်ဆိုပြီးရေးလာတာပါဘန်ကောက်မှာနေတာကြာပါပြီအရင်တုန်းကတော့ကျွန်တော်ကရန်ကုန်သားပေါ့အသက်လည်းကြီးနေပါပြီကျွန်တော်ကခေပေါင်းဆောင်ကိုလည်းကြုံခဲ့ရပါတယ်ပြည်သူတွေအသည့်တိုးပွားအောင်အပြုသဘောမျှဝေလိုက်ပါတယ်အာရှရဲ့ကြားကနေအာရှရဲ့ကြွက်ဖြစ်အောင်တိုင်းပြည်ကိုသွေးဆုံနေတဲ့စစ်အာဏာရှင်စနစ်ကိုအသက်နဲ့ရင်းပြီးတော်လှန်နေတာကိုတချို့ကပြည်ပြတ်သမားဆိုတဲ့ဂျင်းတွေထဲလို့ကောင်းနေတော့အဓိကပြစ်မှတ်ကစစ်အာဏာရှင်စနစ်ဆိုပေမဲ့တခြားသောစစ်အာဏာရှင်စနစ်ရဲ့အတုံးချခံထောက်တိုင်တွေကိုလည်းပြစ်မှတ်ထဲထည့်ထားရမှာပါပဲ။တယံဇာတများစွာချမ်းသာပါလျက်နဲ့ပထဝီရအချက်ချာကြနေပါလျက်နဲ့တကြက်ကိုလေးဘတ်တန်တဲ့ခစ်ကနေအခုတော့တရာကြက်ကိုတပတ်သာတန်တော့တဲ့ခစ်ရောက်ရှိနေပါပြီ။ထိုင်းနေမြန်မာနိုင်ငံမှာပညာသင်ရတဲ့ခစ်ကနေမြန်မာတွေထိုင်းမှာတန်းပေါင်းများစွာကျွန်သွားခံရတဲ့ခစ်ဖြစ်နေရပါပြီ။မအုပ်ချုပ်တတ်တဲ့မအူးဆောင်တတ်တဲ့ဟာမျိုးမဟုတ်ပဲလွယ်လွယ်ချမ်းသာနိုင်တဲ့တယံဇာတမျိုးစုံစိတ်ကြိုက်ဒူးဖော်ခွင့်ရရင်းနဲ့ခြိဝါရေးမှာခရိုနီနဲ့ပေါင်းပြီးလဝကြီးနိုင်ငံရေးအတွက်ပြည်တွင်းပြည်ပခမျိုးစုံကိုခေတ်ဆက်ဆက်ဖန်တီးအသုံးချနေခြင်းဖြစ်တယ်လို့သုံးသပ်နိုင်ပါတယ်မတည်ငြိမ်မှုများစွာရှိနေမှာအာဏာရှင်တက်ဆိုးရှေရမှာမို့ပြည်တွင်းကဘာသာရေးကြားလူမျိုးရေးကြားတက်မတော်တဲ့ပြည်သူကြားဒဗိုက်တဲ့လူလူသွေးခွဲစနစ်ကိုကျင့်သုံးပြီးသွေးမကွဲကွဲအောင်မမုံမုံအောင်လုပ်ပြီးလုံချုံရေးကြောင်းပြပြီးပြည်သူကိုကြိုက်တယ်လို့ချုပ်ချယ်ချနှင်းအုပ်ချုပ်နေတာပဲဖြစ်ပါတယ်ဓာရီကိုသတိထားနိုင်ဖို့ဒီစာကိုရေးလိုက်ရတာပါဒီနေ့မှာတော့စေအုပ်စုကိုအပြတ်တိုက်ကြပါအပြုတ်မတိုက်နိုင်ဘူးဆိုရင်တော့ရှေ့မှာပို့မှုပြီးတော့စိုးဝါးပါလိမ့်မယ်ဆိုပြီးတော့ရေးလာတဲ့စာလေးကျွန်တော်တို့နောက်ဆုံးဖတ်ကြားပြလိုက်ပါပြီခင်ဗျာအခုလိုစာရေးသားပြပို့လာတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ .2TV အစီအစဉ်ပြည်သူအစားပါဇက်အငါစာများဖတ်ကြားခြင်းအစီအစဉ်ဒီမှာပဲအဆုံးတက်လိုက်ပါတယ်ခင်ဗျာဒီကျွန်တော်တို့ရဲ့အစီအစဉ်ကိုအင်္ဂါနေ့တိုင်းအစ်စ်ထုတ်လွှင့်ပြီးတော့နောက်ရက်ဒီမှာလည်း repeat လို့ခေါ်တယ်ပြန်လည်ထုတ်လွှင့်ချက်ပြီးထုတ်လွှင့်ပေးပါတယ်ကြည့်ရှုနေသူပေါ့စာတွေရေးသားပြပလို့သူပေါ့ကျမ်းမာချမ်းသာလူရဆန္ဒတွေပြည့်ဝကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာကဲနော်နော်ရင်းဆုတောင်းပေးပါဦးဟုတ်ကဲ့ပါဥမတူရဲ့ဒီDVB ကိုပေါ့နော်ဒီအစင်တစိုက်အားပေးနေကြတဲ့သောရရှင်ပေါ့လေကိုစိတ်နှဖျားကျမ်းမာချမ်းသာပြီလို့ဆန္ဒပြဝပါစေလို့လည်းဒီကနေ့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်